ရိသက်မြအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ရိသက်မြကိုယနေ့တင်ဆက်ပေးမှာကတော့ကမ္ဘာစစ်သမိုင်းမှာအရန်နာမည်ကြီးတဲ့လမ်းမကြီးဘာမရုတ်ကျောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါရယ်ရှင်ဒီကျောင်းရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပသူတော်ရတဆောင်နေတို့နဲ့ဒူဖြစ်မှန်တဲ့တည်ရင်မှုကိုရေးစကြောင်းတွေကိုစဉ်ဆက်မပြတ်စုစည်းတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ချီမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ဆိုရယ်နီယောင်စာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ဒုတိယကမ္ဘာစစ်ကာလတုန်းကဘာမာရုတ်ဆိုတာအိန္ဒိယနိုင်ငံအာတန်ပြည်နယ်လီတိုမြို့မှာကချင်ပြည်နယ်တနင်္ဂနွေမြကြီးနာဗမော်နယ်တရုတ်နိုင်ငံယူနန်မြင်းနယ်ကုမင်းမြို့ကိုဆက်သွယ်ထားတဲ့လမ်းဖြစ်ပါတယ်ကမ္ဘာစစ်သမိုင်းမှာအရန်နာမည်ကြီးတဲ့လမ်းဖြစ်ပြီးဂျပန်ဝန်တိုက်လို့မရှုမလားဖြစ်နေတဲ့တရုတ်ကိုစစ်ကူပေးနိုင်မှု9 9 18မိုင်ရှိတဲ့ဘာမာရုတ်ကိုအမေရိကန်စစ်တပ်ကအရေးပေါ်ဖောက်လုပ်ခဲ့တာပါရှင်ဒီလမ်းမကြီးရဲ့အစိတ်အပိုင်းတော်တော်များများကိုယနေ့ခေတ်မှာကောင်းကောင်းတွေ့မြင်နိုင်ပါသေးတယ်။ဘာမာရုတ်ကိုလီရိုလန်စတီဝဲလန်လို့လည်းခေါ်ကြပြီးတောင်ပြိုကျတာတွေနှင်းတို့ကြီးပြိုဆင်းလာတာတွေအမြဲလိုလိုဖြစ်နေတော့ဒီဘာမာရုတ်ကြီးဟာမကြကနာပိတ်ဆို့ခဲ့ရပါတယ်ရှင်။တန်းတဲ့နဲ့ရာသီဥတုအောက်မှာတရုတ်လုံသမား2သိန်းနဲ့ဖောက်လုပ်ခဲ့တဲ့ဘာမာရုတ်ဟာမိုင်း900ကိုတောင်တွင်ကျော်ခွာပြီးဖြတ်ထုတ်ပြီးခက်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 ဖောက်လုပ်ခဲ့ရတာပါ။ဘာမာရုတ်ဆိုတာတရုတ်နိုင်ငံနောက်တောင်ပိုင်းယူနန်ပြည်နယ်ကူမင်းနယ်မြန်မာနိုင်ငံအရှေ့မြောက်ပိုင်းဗမော်ကိုချိတ်ဆက်ဖောက်လုပ်ထားတာပါရှင်။1942ခုနှစ်မြန်မာနိုင်ငံဂျပန်လက်အောက်ရောက်တဲ့ဒီဘာမာရုတ်ကိုအဓိကသုံးနေရပါတယ်။မဟာမိတ်တဲ့ American ဘုတ်ချုပ် Joseph Stewart ကဒီလမ်းကြီးကိုစီးရီလိုအချက်အရာပြန်နေဖွင့်နေခဲ့ပြီးဒါကြောင့် Stewart လမ်းလို့လည်းခေါ်ခဲ့တာပါ။ကျူးကျော်သူဂျပန်ကြောင့်လူလဲခံနေရတဲ့တရုတ်တွေ Dressick ကိုလို့အိန္ဒိယကနေလေထီးနဲ့ချထားပြီးတရုတ်ပြည်တွေကဂျပန်တွေကိုတိုက်ထုတ်ဖို့ဒီလမ်းမကြီးကိုရေးပေါ်ဖောက်လုပ်ခဲ့ပါရဲ့ရှင်။ဝင်လင်းမူကောက်တောင်ဆောင်ခွေ24ခုရှိပြီးသတ်မှတ်ထားတဲ့ဘာမာရုတ်ကိုအဲ့ဒီတုန်းကကမ္ဘာအန္တရာယ်အများဆုံးတောင်ကြားဖြတ်ကျော်လမ်းလို့သတ်မှတ်ခဲ့ကြပါတယ်။တရုတ်ဂျပန်စစ်ပွဲမှာမဟာမိတ်တပ်ကအိန္ဒိယကပို့လိုက်တဲ့ထောက်ပံ့ရေးပစ္စည်းများတရုတ်နိုင်ငံရှေ့တန်းတက်နဲ့နီးစပ်တဲ့မြို့တွေဒီစစ်ပတ်ထောက်ပံ့ရေးပစ္စည်းတွေကိုဘာမာဂျပန်နဲ့24ခုဘာမာရုတ်တိုင်းပို့ဆောင်ပေးခဲ့ရတဲ့မှတ်တမ်းများအမေရိကန်စစ်တပ်မှယနေ့ထပ်တိုင်ရှိနေပါသေးတယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်အချိန်ပြီးပြီးနားဆင်ပေးကြတဲ့ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးပရိသတ်တွေရဲ့ထင်မြင်ယူဆချက်တွေကိုလည်းကမ္ဘာမှာဝင်ရောက်ဆွေးနွေးပေးဖို့ယနေ့စာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါစေရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်တဲ့နေ့သစ်တွေကိုပိုင်ဆိုင်နိုင်ကြပါစေရှင်